ကျမတို့ကလေးဆေးရုံကြီးအတွင်းနဲ့ကန်ဆာဆောင်တာဒေါက်တာအေးခိုင်ဖြစ်ပါတယ်ဒီနေ့ဧပြီလ10ရက်နေ့ဟာကျမတို့ဗမာနိုင်ငံရဲ့နှစ်သက်ကူးနေဖြစ်တယ်လို့ကမ္ဘာသွေးမတိတ်ဝေဒနာရှင်များဖွဲ့ကမ္ဘာသွေးမတိတ်ယောဂရှင်များနေ့ကိုကျင်းပတဲ့အထိမ်းအမှတ်ပြုတဲ့နေ့လေးတစ်နေ့လည်းဖြစ်ပါတယ်ဒီနေ့ကတော့ကမ္ဘာပေါ်မှာဆိုရင်ကမ္ဘာတဝမ်းလုံးမှာ Reaching out လို့ခေါ်ပါတယ် Reaching out ကိုကျမတို့ဗမာမှုပြုရလို့ရှိရင်เนาะကျမတို့အနေနဲ့လက်လမ်းမိတ်တွေလို့ကျမအနေနဲ့ မမမှုပြုကြပါတယ်ကျမတို့လက်လမ်းမိတွေဖာများဆက်လုပ်ချင်တာလေ ဒီနေ့ရဲ့စောင်းဘုတ်ကလေးတိုင်းလက်လမ်းမိတွေဆိုတဲ့စောင်းဘုတ်ကလေးတိုင်းကျမတို့အနေနဲ့လူနာအဖွဲ့ဝင်များပုံမှန်ပြီးတော့အင်အားတောင့်တင်းလာဖို့ရည်ရွယ်ပြီးတော့ဝေဒနာရှင်များကိုလူပြည်သူလူထုကြားထဲမှာကျမတို့ယောဂဆစ်ဆေးပြီးတော့ရှာဖွေပေးသားဖို့ရည်ရွယ်ထားပါတယ်။ဘာဖြစ်လို့လဲဆိုတော့စည်ရင်းစရာများအရကျမတို့ဗမာနိုင်ငံမှာသွေးမတိတ်ယောဂဝေဒနာရှင်ပေါင်း 3000လောက်ရှိမယ်လို့ကပသွေးမတိတ်ယောဂဝေဒနာရှင်များဖွဲ့ရနေပြီးတော့ခန့်မှန်းထားရှိပါတယ်။လက်ရှိမှာတော့ကျမတို့ဗမာနိုင်ငံမှာရန်ကုန်ဆေးရုံကြီးသွေးနဲ့ကန်စာဆောင်ကလေးဆေးရုံကြီးသွေးနဲ့ကန်စာဆောင်မန္တလေးကလေးဆေးရုံကြီးကရင်300နဲ့မန္တလေးဆေးရုံကြီးသွေးနဲ့ကန်စာဆောင်တို့မှာဟီမိုဖီးလီးယားထရီတ်မန့်စင်တာလို့ခေါ်တဲ့သွေးမတိတ်ယောဂဝေဒနာရှင်များကိုကုသပေးတဲ့အဆောင်များဖွင့်လှစ်ပြီးတ
ွေကိုသက်ဆိုင်ရာကုသမှုတွေလမ်းညွှန်မှုတွေခံယူလျက်ရှိပါတယ်။ကျမတို့အနေနဲ့ထပ်ပြီးတော့ကျန်ရှိနေနိုင်သေးတဲ့လူနာများကိုဆက်လက်ရှာဖွေဖို့ဟာလည်းကျမတို့သွေးရောဂါဆရာဝန်တွေရဲ့တာဝန်တစ်ရပ်ဖြစ်လာပါတယ်။ဒါကြောင့်မို့လို့ဒီနှစ်စောင့်ပုတ်ကလေးဖြစ်တဲ့ Reaching Out လလန်းမိတွေဆဲစောင့်ပုတ်ကလေးကိုဖြည့်ဆည်းဖို့ကျမတို့အနေနဲ့သွေးမတက်ယောဂါရှိတယ်လို့တရားရှိတဲ့လူနာများအားလုံးအခုလက်ရှိကျမတို့နဲ့မှတ်ပုံတင်ထားတဲ့လူနာများနဲ့နိစ္စရာအတိုင်းဝိုင်းဆွေမျိုးဟိုညီကိုဝင်းခွဲတွေမောင်နှမဝင်းခွဲတွေအားလုံးနဲ့ရနေပြီးတော့ကျမတို့အခမဲ့သွေးစစ်ဆေးပေးဖို့ရန်ကုန်စီးပုံဒီမှာစီစဉ်ထားပါတယ်လေမွန်ကလေးစီးပုံဒီမှာစီစဉ်ထားပါတယ်စီစဉ်ထားတဲ့အတိုင်းလဲခုဆိုလို့ရှိရင်ဒီကျမတို့ရဲ့အဖွဲ့ဝင်တွေကနေပြီးတော့လလန်းမိတဲ့၍ကိုနိစ္စရာဆွေမျိုးသားချင်းအတိုင်းဝိုင်းများကိုခေါ်ယူလာပြီးတော့စစ်ဆေးဖို့ကျမတို့စီမံဆောင်ရွက်ထားတဲ့အတိုင်းပဲဒီဧပြီလမှာကျမတို့ဒီအစီအစဉ်လေးကိုဖော်ဆောင်ရရရှိပါတယ်အခုလို့ဖော်ဆောင်နိုင်တာကလည်းကျမတို့ World Federation of Hemophilia ရဲ့အကူအညီနဲ့ကျမတို့စီမံတက်ကျွမ်းတဲ့ယောဂရှာဖွေပညာရှင်တွေသင်တန်းတွေရထားပြီးသားရှိပါတယ်ထို့အတူပဲကျမရဲ့ဝန်ကြီးဌာနကနေပြီးတော့ထောက်ပံ့ပြုထားတဲ့စက္ကရိယာပစ္စည်းတွေလည်းကျမတို့ယောဂရှာဖွေနိုင်မှုပြည့်စုံလျက်ရှိပါတယ်။ဒါကြောင့်မို့လို့ကျမတို့ကဒီအစီအစဉ်လေးကိုဖော်ဆောင်ပြီးတော့ယောဂရှာဖွေအစီအစဉ်အသစ်တစ်ရက်အနေနဲ့ကျမတို့ဒီနှစ်မှာထည့်သွင်းထားခြင်းဖြစ်ပါတယ်။ကျမတို့အနေနဲ့ဒီ9နှစ်မြောက်ကျင်းပလာတဲ့အခါမှာဒီမြန်မာနိုင်ငံသွေးမတိတ်ဝေဒနာရှင်များအဖွဲ့ကိုလည်းပိုးပေးပို့ရတောင်းတင်းအောင်ကျမတို့ကလူဝင်အားများအဖွဲ့ဝင်အသစ်များကိုဖိတ်ခေါ်လျက်ရှိပါတယ်။ဒီလိုအဖွဲ့ဝင်အသစ်တွေပုံမတောင်းတင်းလာတဲ့တောင်တင်းလာမှသာလျှင်ကျမတို့က2020ခုနှစ်မှာကမ္ဘာသွေးမတိတ်ရောဂါဝေဒနာရှင်များအဖွဲ့ရဲ့နိုင်ငံအဖွဲ့ဝင်အဖြစ်နဲ့မြန်မာနိုင်ငံဟာအတည်ပြုရောက်ရှိသွားမှာဖြစ်ပါတယ်။ခုလက်ရှိမှာတော့အစမ်းခန့်အနေထားနဲ့ကမ္ဘာအဖွဲ့ဝင်ဖြစ်ရှိပါတယ်။ဒါပေမဲ့2020အတွက်ရည်ရွယ်ထားပြီးတော့ကျမတို့ဟာဒီလူနာများလူနာရှင်များအဖွဲ့အစည်းကိုပို၍တောင်တင်းအောင်ခိုင်မာလာအောင်ကျမတို့ဟိုဖွဲ့စည်းသွားဖို့ရှိပါတယ်။အဲ့ဒီလိုကဘာနဲ့အတိမတ်ပြုတဲ့နိုင်ငံတနိုင်ငံဖြစ်လာတဲ့အခါမှာကျမတို့ကယောဂရှာဖွေရေးမှာရောယောဂကုသရေးမှာရောအထောက်ပံ့များနဲ့အကူအညီကောင်းများကိုခိုင်ခိုင်မာမာရည်ရှိဆက်လက်ရရှိသွားမှာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကတော့ကျမအနေနဲ့ဆုတောင်းပေးချင်တာလေးရှိပါတယ်။အထူးသဖြင့်ဒီနေ့လိုဝါဟီမိုဖီလီယာဒေးမှာဆုတောင်းပေးချင်တာကတော့ကျမတို့ရဲ့ဇီဖန်မြန်မာ Facebook Page Fan များအားလုံးရော
မြန်မာပြည်သူပြည်သားများအားလုံးကိုအခုလိုမြန်မာနှစ်စန်းတည့်ရက်နေ့ဝါဟင်မိုဖီလီယာဒေးနေ့မှာအားလုံးပဲကျမ်းမာချမ်းသာကြပါစေ။နောက်ပြီးတော့ကျမတို့နိုင်ငံရဲ့ဒီမြန်မာနိုင်ငံသွေးမတိတ်သူနာရှင်များအသင်းအဖွဲ့ဝင်လေဆက်လက်ပြီးတော့တည်တံ့ခိုင်မြဲတိုးပွားအောင်အားပေးနိုင်ကြပါစေ။လူနာအသင်းများအားလုံးကိုလည်းယောဂအမြဲဆုံးရှာတွေ့ပြီးတော့သက်ဆိုင်တဲ့ထိရောက်ကုသမှုများခံယူနိုင်ပါစေ။လက်ရှိ
ဒီနေ့ကျွန်တော်တို့ရဲ့ဒီဘက်ကနေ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 ဒီနေ့
C-Firm, caring for well-being.